ကျွန်တော်ကတော့ဒီကောင်းကြောင်မသိပါဘူးကိုန်းစံကတော့ကြမ်းပြီဆိုလို့ရှိရင်လည်းမုံတိုင်းနဲ့ကြမ်းပြီဟဲမိဟဲဆိုလို့ရှိရင်လည်းပိုယိုလေးရဲ့ဆက်ဆိုးလို့ ညာနေလို့ကြိုက်ဘာဒီပါဘာတင်နေကြပါစစ်တာဘယ်တော့မှမလုပ်ဘူးညာနေအချက်ကိုလည်းကိုထွန်းဆန်ကလွဲပြီးတော့ဘသူမှမရရစီဘူးလို့ညာနေကလေးပြောညာနေကဟောရီကိုထွန်းဆန်တို့ကိုဖြစ်စီတာအဲ့ဒီကိုကဆိုတဲ့လူကသူကတမီးကိုပျောက်ရှက်ဖို့မျိုးမျိုးကြိုးစားနေတယ်ဆိုပြောပါကျုံကကျုံလို့ရခံရတယ်ကျုံလို့ခံရတယ်ကျုံကတော့ဘာလဲရမလို့ရေကုန်ခဲ ပြောလိုက်အခုထုံးတဲ့ထောင်ထဲဆံဖို့လိုက်သွားတယ်ထုံးတဲ့ပြီးတော့ပြန်ရွာကိုပြန်လာတဲ့နေ့ကြထုံးတဲ့အခုတော့ဒုက္ခရောက်အောင်လုပ်ခဲ့တယ်ဗျာခမင်းကတော့စားထားလို့တို့ပြကြလား